ဦးဇင်းတို့ຫນွေဦးဒေါ်လာအေးတန်ခါကိုရဲမဆရာတော်များကနေပြီးတော့ဦးဇင်းတို့ဒီအာရမနိုင်ငံတော်မှဓမ္မနိုင်ငံတော်အသစ်စီတို့ဆိုတဲ့စကားဝိုင်းကိုမြောက်ရီမင်းကြီးဆရာတော်စတင်ပြီးတော့လွန်တော်မူခင်မှာကြိုးစားအားထုတ်ခဲ့တဲ့အတိုင်းဦးဇင်းတို့ဆက်လက်ပြီးတော့တည်ဆောင်ပြီးတော့တိုင်းသူပြည်သားတို့ရဲ့စွန့်တင်ငန်းကြောင်းစေးပစ္စည်းလေးပါကျေးဇူးကိုတုံ့ပြန်ဆက်တော်အဖြစ်ဦးဇင်းတို့သိရတဲ့ဗုဒ္ဓရဲ့အဆုံးအမနော်ဆင်းရဲဒုက္ခဖြစ်ပေါ်လာရင်ဆင်းရဲဒုက္ခဖြစ်စေတဲ့အကြောင်းကိုစိတ်မှာပယ်တတ်ရတယ်မိသားစုမှာပယ်တတ်ရတယ်အရတ်ဒေသမှာပယ်တတ်ရတယ်တိုင်းနိုင်ငံမှာပယ်တတ်ရတယ်အဲ့တော့ဒုက္ခဖြစ်စေတဲ့အကြောင်းရှိတယ်ဒုက္ခဖြစ်စေတဲ့အကြောင်းကိုဝိုင်းဝန်းဖြေရှာပြီးတော့ပယ်ဖြတ်ခြင်းသီးသာလည်းနော်ပယ်ဖြတ်သုတ်တင်ခြင်းသီးသာလည်းနော်ဒီအကြောင်းကြောင့်ဖြစ်နေတဲ့ဆင်းရဲဒုက္ခအကျိုးအားဒီလွတ်မြောက်နိုင်တယ်လို့ဗုဒ္ဓရဲ့ဆုံးမခဲ့တဲ့အဆုံးအမတွေကိုဦးဇင်းတို့လေ့လာသိရှိရသလောက်တိုင်းသူပြည်သားတို့ရဲ့ပြည်သူကိုဒီအာရမနိုင်ငံတော်အာရမတရားတွေလွှမ်းမိုးပြီးတော့လူတစုနဲ့လက်ဆုပ်စာကနေတိုင်းပြည်ပေါ်မှာမတရားအနိုင်ကျင့်နေတဲ့ဘေးပေါင်းမှနေလွတ်မြောက်ပါစေဆိုတဲ့စိတ်စေနာတိုင်းသူပြည်သားတို့ရဲ့ဆွမ်းသင်ငန်းကြောင်းစီပစ္စည်းလေးပါကိုယေရှုတုံ့ပြန်ဆက်တော်အဖြစ်ဦးဇင်းတို့မတရားမှုကလွတ်မြောက်အောင်ကြိုးစားပြီးတော့ယေရှုတုံ့ပြန်ဆက်ပြောကြားလျက်ရှိပါတယ်အဲ့တော့ဒါကြောင့်မလို့လောကထဲမှာအမှန်တရားကိုရှေ့ခံသောအမှန်တရားကိုသိမြင်မှတာလေဒါမတရားမှုတွေကလွတ်မြောက်ဖို့ဆိုတာလည်းပဲကြိုးစားလာကြတာပေါ့ဦးဇင်းတို့နိုင်ငံမှာလွတ်လပ်ရေးတိုင်းပြည်မှာမတရားတခြားနေမွင်ဘီးချနေမွင်အင်ပါယာကနေအုပ်ချုပ်ခဲ့တဲ့အခါမှာတိုင်းပြည်ကလွတ်မြောက်ရေးရအောင်အဆက်ဆက်ခက်ဆက်ဆက်ဟာတိုင်းပြည်ရဲ့အကျိုးကိုလိုလားရတဲ့ပုံကိုယ်တွေဟာဘဝပိသက်ပြီးတော့ဆောင်ရွက်ခဲ့ကြတယ်နောက်ဆုံးမျိုးဆက်အနေနဲ့ဘုကျော်အောင်ဆန်းအစရှိတဲ့နော်တော်ကောင်းတွေဟာဘဝပိသက်ပြီးတော့ကြိုးစားဆောင်ရွက်ခဲ့ကြတယ်အဲ့တော့ကိုမင်းကိုရှင်းတဲ့တိုင်းပြည်မှာနော်လွတ်လပ်ဖို့အတွက်အခြားတစ်ပါးတိုင်းတစ်ပါးကအုပ်ချုပ်နေတဲ့ဒုက္ခတွေလွတ်ဖို့အတွက်ဒီလိုကြိုးစားရုန်းကန်ခဲ့တဲ့ဘဝတွေအသက်တွေပေးခဲ့တဲ့ပုံကိုယ်တွေကြောင့်တိုင်းပြည်ကလွတ်လပ်ရေးဆိုတဲ့အရာတော်ကိုခံစားလို့နော်72 73နှစ်မှမကြာခင်မှာပဲနော်တိုင်းပြည်ပေါ်မှာဒီမတရားတဲ့လက်နက်ကြီးအနိုင်ကျင့်လို့ဝါရတဲ့ဝါဒနဲ့စစ်တပ်ဟာနိုင်ငံအရေးကိုကြိုးစားတဲ့ပုံကိုယ်တွေကိုမလိုတမာမချုပ်စိန်ဖြစ်ပြီးတော့ငါတို့ကဘဝပိသက်ပေးတတ်ရတာဒါကြောင့်ငါတို့သာလင်အုပ်ချုပ်မယ်ဆိုတဲ့မူဝါဒကိုနေဝင်းကနေစပြီးတော့လက်ကင်ပြုတ်ပြီးတော့တိုင်းပြည်ကိုမတရားအုပ်ချုပ်လာလို့လွတ်လပ်ရေးနေလို့တိုင်းပြည်မှာကြော်ညာပေးမယ်လဲနော်လွတ်လပ်ခြင်းဟာတိုင်းသူပြည်သားတွေကမရှိခဲ့ဘူးအဲ့တော့ပြည်တော်စုနေလို့ပြောပေမဲ့လဲတကယ်တိုင်းသူပြည်သားတို့ရဲ့နော်တကယ်မြန်မာနိုင်ငံရဲ့ပြည်ထောင်ဟာတကယ်စုစုစည်းစည်းနဲ့တကယ်တရားမျှတမှုလွတ်လပ်ခြင်းဆိုတဲ့အရာတွေဟာမခံစားခဲ့ရဘူးဒါတွေဟာတရုတ်အနေနဲ့ပြတာကိုပဲခံခဲ့ရတာမျိုးရှိတယ်အဲ့တော့တိုင်းပြည်ပေါ်မှာစစ်တပ်ရှိနေမှဆိုတဲ့အမူအရာကိုနေဝင်းကစပြီးတော့တိစောက်ခဲ့ပြီးတော့မှဒီအရာနဲ့နော်တိုင်းသူပြည်သားတွေအပေါ်မှာများစွာသောမှိုင်းသွင်းပြီးတော့သူရဲ့တပါကြီးအာဏာရှင်စနစ်နဲ့နော်တိုင်းသူပြည်သားတွေပေါ်မှာနော်ဓာမိုးလှမ်းမိုးကျုံပြုတ်အုပ်ချုပ်ခဲ့တယ်အဲ့လိုကျုံပြုတ်အုပ်ချုပ်ခဲ့တဲ့အခါမှာတိုင်းပြည်အပေါ်မှာတကယ်တမ်းဒီတပါတီအာဏာရှင်စနစ်နဲ့မရတဲ့ခါမှာဗုဒ္ဓဘာသာယဟန်တော်တွေဖြစ်စီအခြားဘာသာရေးဆရာတွေဖြစ်စီတိုင်းပြည်အများတယ်အဲ့တော့ဗုဒ္ဓဘာသာယဟန်တော်များကဒါအမှန်တရားတွေကိုပြောဆိုကြတာတွေများတဲ့ခါမှာထိုယာတွေပေါ်မှာတကယ်လို့များယဟန်တော်တွေကအမှန်ကိုပြောဆိုလာခဲ့ရင်တိုင်းသူပြည်သားတွေကသူတပါတီအာဏာရှင်စနစ်နဲ့မတရားအုပ်ချုပ်နေတာကိုသိသွားလိမ့်မယ်ပေါ့ဒါဥစဉ်တို့ငယ်စဉ်ကာလဥစဉ်တို့ဒါတက်တန်း90ပါเนาะအဲ့တော့90ဆိုတဲ့ကာလအတွင်းမှာဥစဉ်တို့ငယ်စဉ်ကလေးဘွားတွေကဆိုရှယ်လစ်စနစ်ကိုမိခဲ့ပါတယ်နော်ဆိုရှယ်လစ်စနစ်ကိုမြင်ရတဲ့ခါမှာပညာရေးကတော့အင်္ဂလန်ပညာရေးစနစ်နဲ့တင်တာမို့လို့ပညာရေးစနစ်နေတော့ကောင်းတယ်သို့တော်လည်းပဲအဲ့အချိန်မှာအဲ့ပညာရေးစနစ်ထဲမှာဘာတွေထိုးထည့်လာလဲဆိုတော့ဒီမိုကရေစီဆိုတာကိုပြည်သူကရွေးချယ်တဲ့ပုံကိုယ်တွေကပြည်သူကိုချမ်းသာအောင်၄နှစ်တစ်ချိန်၅နှစ်တစ်ချိန်နော်လက်ခံပြီးတော့အုပ်ချုပ်တဲ့စနစ်တိုင်းပြည်ကိုချမ်းသာအောင်အုပ်ချုပ်တဲ့စနစ်ဒီမိုကရေစီဆိုတဲ့အရာကိုပြည်သူတွေကရွေးချယ်တဲ့ပုံကိုယ်တွေကပြည်သူတွေကိုနော်ဥပဒေပြုတ်ပြီးတော့မှနော်လိုအပ်တဲ့ဥပဒေကိုပြုတ်ပြင်းပုံဝေးကောင်းတဲ့ကောင်းအောင်တိုင်းပြည်ကိုစနစ်ကောင်းနေကိုလူကောင်းနေကိုရွေးချယ်တယ်လူကောင်းတွေကစနစ်ကောင်းတွေကိုပြထမ်းပြီးတော့မှစနစ်ကောင်းတွေကတိုင်းပြည်ကိုအုပ်ချုပ်တဲ့စနစ်ပေါ့ယနေ့ဥရောပနိုင်ငံတွေမှာအစိုးရဆိုတာရှိတယ်လို့တော့မသိရဘူးစစ်တပ်ဘယ်နာအနေမှန်းတော့မသိရဘူးเนาะရုံးတွေကပိတ်ထားရတယ်အဲ့တော့ဘာဖြစ်လို့ဆိုတော့လူကောင်းတွေကနေခက်ဆက်ဆက်ရာစုနှစ်ပေါင်းများစွာဆက်စုနှစ်ပေါင်းများစွာရာစုနှစ်ပေါင်းများစွာမှာဥပဒေတွေကိုစနစ်တကျပြုတ်ပြင်ခဲ့ကြတယ်အဲ့တော့စနစ်ကောင်းတွေကလူကောင်းတွေကတိုင်းပြည်ရဲ့အနာဂတ်မှာငါတို့တိုင်းသူပြည်သားတွေငါတို့ဒေသုံးပြီးသွားတဲ့နောက်ပိုင်းတော့မှအနာဂတ်တိုင်းပြည်ဟာဒီကဲ့သို့မှားယွင်းတဲ့အယူဆတွေမှားယွင်းတဲ့ဥပဒေတွေပေါ့เนาะတရားပင်လုံးဥပဒေတွေနဲ့တိုင်းသူပြည်သားတွေဆင်းရဲဒုက္ခမရောက်ပါစေနဲ့ဆိုပြီးတော့ဥပဒေကောင်းတွေကိုပြဋ္ဌာန်းခဲ့တယ်။လိုအပ်ချက်တွေကိုနောက်ပညာရှင်တွေကလည်းပြုပြင်ပြီးတော့မှအကောင်းဆုံးတည်ဆောက်တဲ့အတွက်ကြောင့်မလို့တိုင်းပြည်တွေကဥရောပတိုင်းပြည်တွေကအများကြီးကိုငြိမ်းချမ်းကြတယ်။နောက်ထိုးနိုင်ငံတွေမှာဘာသာတရားတွေပေါ့ဘာသာတရားတွေဆိုလို့ရှိရင်လည်းဘာသာတရားတွေကသူ့ဘာသာငါ့ဘာသာတရားတွေကအဆုံးအမကောင်းနေပဲ။နော်ဘာသာတရားတွေဟာမေတ္တာနဲ့ပညာကိုပြဋ္ဌာန်းပါတယ်လို့အနည်းနဲ့များပြောတာပဲ။ပညာဆိုတာအကြောင်းကျိုးဝေဖန်တာပေါ့။မေတ္တာဆိုတာတပည့်သားတွေတတ္တဝါတွေကိုသနာကျင်စာတယ်။နော်ထာဝရဘုရားဖန်ဆင်းတယ်ဆိုလို့ယုံကြည်ကြတဲ့ဘာသာအတိုင်းဝဲနေမှာလဲဒါထာဝရဘုရားရဲ့သားတော်သမီးတော်တွေပဲဆိုပြီးတော့တော့ဖြစ်ကြတယ်အဲ့တော့မတရားမှုကိုတော့ထာဝရဘုရားကတော့လူကိုဖန်တီးတာမှန်တယ်ဒါပေမဲ့ငါတို့ဟာ
No, Tara Pia, Pani, Luha, Bissoba, my go on, Josa Budo, Lu Ade, so we do. Togato Sene Gong in it, Josa Larekama, Puye Amaule, Pepian and Jar, Logari Amaule, why won't Tasi Jabido, Tunanganima Gong, the soldier? The children and Magu, Uruban and Anima Solution, Bada Riari, Pepa Dama Gugu, Chissing and Unjo, the Loti Miadari, Miaipiba, Tame Bada Mary, Miala Lu, Kabaya Piadomala, Mapiabo, Bada Mesura, Piamara Loda, Mugu, Bada Riariga. Luri miao, Nabada miao, Nabada miao, Lola de Kama, Bada when miare lua, Nere lugu, Najemuri, Lola de Kama, no Eluri, Pilarekama, Bada diaria, Medan, Pinao Piatamiro, then Jabu Mula, Sagabime, Bada Isia, Rune, show no light, no, Bada, you are a swear Uber and the Mariga, Marubada, Mangarubada, Marunumuman, Marunumusu, a Jongyarin, who Bada diari boma, the Uber and Pipiro, Sio Luso Gaya Gani, or the Pinya Chene, Pinya Dadiga. No, Gomia, Mumiade, Lu Chana, Duca, sounded a beautiful song, they say. Ah, but my Buddha, but the poem is gone at Bua Messer, you know. The Buddha, but the poem deal is gone at Bua Messer, no. Kudu, say, Bo. No, Kudu says a beautiful song, they say. No, go say, go let Chana, the local Chana, the beautiful song, they say. Do Kudu say, the Midari, Pinari, Ari Liba, Malay Sajini, a Digar or Lugama, Agri Liba, Malay Sabua, a Yanlu at the Kisa Piba, Sanagri, Lua Gamiba, and that's when you wear the video, Chilu, Pemaleo. No, Murti, Daji, Alumum Lua, Gadami Tilumia Uga, Namiba Tilumia, Alum Lua, Namiba, Mala Mala, Mala, Gadamia, Mala Mala, Nasuinga Mua, Mala, Nga Mua, Manila, Nabada, we have Manila, E Maya, Maya, and Bubimio, Manao Pisiam, Dama Luta Maya, Mayamene, Alaria Boma, Pibar, Tadamu Mitario, Disauchi, Gojariario, Disauchi, Luloga, Daima, Gomma, Mumiade, no Lupe Situ, Disaubido, Ninyanga, Nilurezwe, Uzeno Aloha. Amandi Aboma, she can boo a young yejiba. Rather Amandiao, she mechane, Medariari. Amandiao, she mechane, Kulo Cheni. Amandiao, machine mechane, no biosu, Chendo Muriha. Part Kuma, Gongjumingla, Pimala Namu. Bajano Yene Guzo Jabu, Dibu, Mariao, Dibu be very richer like the Boguru, Pansi Tongja. Amandia Biojare, Pada Epo Indi, Gaza Alum, Kepada Diao, Jinu Varezobido. No boy, Mumuri, good to do, Luyario, Babido. See only Bido Ma. Amaniao, Bure Yahani, do Longa Lamakanai Moon. Amania, Bure Bada Winule, Pansi Tongja, Tapia Cheni, a Mumu Lode. Aragami, Dilu Loni Ario, Gucima, Di Mariamu Lonia, Mariamu Lodao, Japodre, Uzeno Biojaba. Beba da Wea Yam Bibi, Hobby died to be there in Yole Boguru, Dilu Yesa Tapia Kera. Kalidia Lamomasi, see we lose loads of your bandit in it, Yibuli in it, Meta Yakangera. No Usha Gro Bidoma, Tari Maloba Nes of your Tomangera. A Tariu Aloma, to Lem Mian, let we. No, actually, any Mayakama Leneca and Kalidia told Lanekezao, Lola Jar, Bada Diarele, Somaluma, Yaro Ravu, no, Kabaning and Yasomaro, Yama, Yaro Ravu, Elum Yarekama, Elum, Yamu, Dona Jare do you, yes, Yomaza, Micho Tapianiale, Inji, the Deniba, Tasin Yara, Chaldon Conadon Yolu, Buavime, not the Deniba, Chibio, yes, Yomaza, a Josie Wari, no Sana Yikaza, Micho Piasi, no, there are good time to be die, go Bada Winnie Alongo, Marinja Tapia Bido. Yomaniha, time to be there, Alon Tibu, Lu Abar. Tajam Lungarua, Nangandase go, Miba, Muiva. Bojong Sambiolu, Nangandase go, we. No, Maru Beba, the Belum Yosura, Tangaro Nanga, Maru Nanga, Emma, Tanyama Piani, Maria Muha, Maru Alone, Sine Sure Segu, Uzenua, Mumu, Yebu, Lu Abar. Tajam Mandiao, she became in it. A Gushima, Alu, Mayene, Lu Yatigu, no Yatamu, Batasi Vene, Gumariara, Tola Lareca, Jarama. Nyanya, Yeji, Nyanya, Yamabi, Nyamulu, Dilute, Taka, Tabianilo, Semabu, no Matiara, Lode Gong, Coma, Mabiomene, no Matiara, Lo Lolo, no Kugan, Tola, Lare, Dujama, Dariha, Moni, Agarari, Dola, and Lolumia Uzu, your Pada Isia, Maya, Ta Emina Audanjare, Hobio Mupide, Daria Menugua, Colo Libazo, Hobby, Mariallo de, Mariallo de Duro, Mariamlobo, Do Dato Bido, Tapiabu, Loni da Ujoro, no Menu Dilumalua, Udami Malu, Diama. Pada Isiari, the get the Rune Google cigarette, Masoma Vene, Mariamu Kuganga, where Bido, Mariamu Mimadriao, to Anna Chesane, Ubri Gonsura, Machivene, Anane, Ubri Surao, Tenero de Eveno, Lopido, Tainu Bidao, Gaune, Tamu, Lamu, the Namobido, Ocho de Sene Sone, Tainu Bida, John Bukama, Ujara, Mabiomasu Vene, Da Mariamu, Dona Lagajama, Dodaru, Agararu, Conocini, Dicanini, Da Conocini, Pia Hore Mulalu, Da Tara Piae. Dilumutiari was Hoye, Dago Piago Sosuya Ja. Da Bodabada, da Deca, no resolution, Bodabada, Deca, Bushabi, Mohu. Gomi da, would you ever look Hoye Leve,
我觉得说路线，我别说管，就是阿头目，各个股偏心你啦呗。各个都这么，各个轮了么偏心你了，他我就为了这个不下钱的呀，但不买钱没。大家么路哈，路也路偏不拉来看嘛。我说话路淡不路得看，还蛮难免的。你在心里打的话里的嘛，路啊，现在面熟没？各个轮了不比地少奶奶谁白养哦？就白养哦，不比了俺爹跟我地少奶奶，人生里来都带都破奶奶不？都俺爹都给哦。那嘛，西里上路、水路、五角路，看到没啦？伊嘛古达上路、高嘛边那上路，他里亚他妈话的亚爆破了的，他里亚嘛里亚死你了呗。高米一路西边没嘞，土地里上的嘛都带过，都安尼个哦，就在里上的看嘛，地在西里边都没没，路啊是南面走呢，都也看到过右边线哦，不龙江往楼达的路，西边线哦嘞不是南面往楼达的，一路是南面往楼边楼高，啊这边伢的呢，那这边伢的呢，路来前的呢，伢尾前的呢，没这里伢的呢，啊这哪里伢的呢，可把楼高伊啊。一个都都得比多少年的钱嘛？哎，没那年纪的，哎，没那年老的，别伢的有本事啊，谁本事啊？都得比了嘛？那个轮了木，阿米口给呢？那个轮了木强的，都没有米口尼亚的轮了的强的，没别伢别个的，葡萄也打哪来嘛？就没有比了葡萄把刀上交把的时候，大木烂木也是说没修得偏比了，奥修你哪里哈？哪里啊？马来挂了，把刀一单位啊，但你别那葡萄把刀啊单位啊不比了，表示不六二八的，然后大家么路真的话？啊，好的，妈的，要面子的，叫着叫家了不？阿龙啊，我说侬来叫你，俺们收了就死了吧？他们叫你啊，我现在嘛等他们说，阿妈的啊，表露面了。喏，哎喽，叫你啊，我现在等他们说，阿妈的啊，脑来没撇着，阿妈的啊，钱没收内幕，阿妈的啊，钱没收内幕说喏，阿妈的啊，脑个来的多着，撇破路啊的。大家么路，别来的，没路打，别来打，莫不啦？喏，打比图别个来打莫啦，莫不收路那个，阿妈的啊，别个也的啊，比图个蛮的的。喏，他们的啊，老母啊，蛮的的说，比图别个也的啊嘛。那好路呗，地路呗，好巴地呗，地巴地呗，我说侬压力你啦，莫胡。大家么路带你嘛，地路嘛地安路你啦哈。他生了马呗，他马源呢路也呗，他那爷爷马源呢，奶奶爷爷马源呢，他带米着么高木，路走得大嘞，他米出多嘞，路米出啊，生意都干嘞，人家特别先看下啦，当心的比莫啦。嘛你要米努力家嘞路呀，奶奶爷爷米的呀，他那太看他嘞，奶奶爷那个。第一步也是哪里啊？人家最乱比如，特别是你过来人家送啊哪里啊？他们的阿母的叫，人家最就看啥你啊？没啦，他阿妈的阿呗，他们的阿我先看的，他们的阿老你了，我先话问问表叔，他是不萝卜？人家干嘛了嘛？都要表你的说，人家干嘛也拉么给肉乌拉了表你没啥？够待遇对嘛？谁家的？阿龙到待遇比哪里啊？他妈的阿我那么看不，他我第一个就是阿不，哎呀萝卜的，我先说没人表你的。但那一下我是去的，就广东的去的。那爸爸比比古话的个人，你他那个你在哪干的呀？巴江喏，他们家太破了嘛，路太破了嘛，巴江干的。好的，马里亚比罗，那的路苗子瓦拉说了，少改比罗嘛，他下把马里亚拿来吧。那现在古苏亚的阿纳什尼亚、阿纳鲁里亚，你那边漏了个比罗，现在那苗子就矮的古，南京也是，那片哪里漏漏？你马里亚姆也漏苗。都啊，开啊开些呢，路苗子矮的，在哪干的家的？高米，哎啦，高路苗路苗就啥不过。高米大麦现在，你帮人家炒菜、炖菜、切菜，大概拿来说明，各路牛的这个这个猪皮脱下来，把皮脱木，大家你按那牛的哈，那这个人都肉猪肉拿来做，但那一样我就吃到皮皮的，吃到皮皮的，碰到干呀干呀，他们干呀干呀，高档牛的肉肉的，哎，大麦苞米多比，就是我白皮上那高包这边那些水皮肉，毛巾加肉，阿龙那高档的对吧嘞？大家不明白皮吗？NCA 年年那么那个都多买水干嘛？买点鸭标你了，一刀标吧哦。买点鸭标你了，一刀嘛标完嘞。年年也多买出来哈。这个人家说，高卢牛也，高卢牛是哪里？就是话哦，他炒他比了，吃熟你了嘞，不好的喽。然后台币也就是话呢，为了为撇比了，过也阿大不喏，过也阿大，然后过也就是话哦，这就到广场里啊，其他点点价，哎，高米台币的比高木的，米大叔的是高木的，卢牛叔的是高木的，高米大叔那些哎，年年也的，年年买多个比。给俺们那个，俺们苗族的嘛，蓝包来了，米油来了，俺们过来要泡上那个了。刚明俺们来九十万里的，就到那以后我是嘛，是的，刚上的嘛。他们俺们苗的，边际也拉了，铁路三啊四的啵，喏，过苗路苗，等那个人的，不怕别的别个话的，说刚上的哈。奥奇是打的，表现那么，奥奇是讲木的，表现那么不，退单刚上的，表现那么啊，哎，退单刚上的哈，九十万呢，五百人，说的蓝江不特别了。各路苗里哦，各人个那阿龙哦，路苗哦，木拉越接待，阿曼里奥，苏格米罗，罗阿巴文布，图贝罗阿巴，大家台币嘛的，老些是用马币罗，
တပြက်ရက်ဆက်နေတဲ့အချိန်မှာထို့အမှန်တရားကိုမပြောဘဲနဲ့ဟေးမင်းရက်မေတ္တနာကံပြီးတော့တိုင်းပြည်ကဝယ်မယ်စစ်တပ်ကမင်းငါတို့လည်းငါတို့လူမျိုးစုတွေဒီလိုလုပ်တယ်အခုမင်းအခုဗုဒ္ဓဘာသာပဲဖြစ်ဖြစ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာအစ္စလာမ်ဘာသာကိုမင်းရိုက်ခွဲပြီးတော့မင်းပြဿနာမျိုးမျိုးရှာခဲ့တယ်လူမှုဒီကရုံးတွေကိုမင်းအစ္စလာမ်နဲ့ဗုဒ္ဓဘာသာဖြစ်အောင်လုပ်တယ်ခရစ်ယာန်နဲ့ဗုဒ္ဓဘာသာဖြစ်တာတော့နဲတယ်သို့တော်လည်းပဲအဲ့လိုမင်းဘာသာရေးမှာအစ္စလာမ်နဲ့ဗုဒ္ဓဘာသာကိုမင်းချင်းကြီးတိုင်းမတရားတိုက်ပြီးတော့မှမင်းတို့ဟာနော်အမြဲတမ်းတနက်ချီပြီးတော့နော်မတရားလုပ်လို့ရအောင်ပြည်မမှာလွှတ်မှုလို့ရအောင်မင်းတို့ဒီလိုတွေလုပ်ခဲ့တယ်ကျန်တဲ့တိုင်းဆုံးပြည်သားပါလေမင်းတို့ဟာငါတို့ဘောမှာခြေလုံးဖြတ်ပြည့်ဖြတ်ပြီးတော့မှမင်းတို့ပေါင်းလို့ရပြီဆိုရင်ငါတို့နေရဆွဲပြီးဂုတ်ပေါ်ခွပြီးတော့မင်းတို့ဟာထင်သလိုမောင်းငင်ကြတယ်ဒါတွေကငါတို့လည်းနှစ်ပေါင်းများစွာခံလည်ခဲ့ရပြီဒီလိုအခုတတိုင်းပြည်လုံးကိုဒီလိုလုပ်နေတဲ့အချိန်မှာငါတို့ဟာဒီအမှန်တရားတွေမင်းတို့ရက်လို့နော် ICN ငင်းကြရဲ့လို့ချင်းမင်းဒီလိုလုပ်နေရယူရက်အားလုံးစုဖွဲ့ပြီးတော့ခေါ်ယူဒီလိုမျိုးနောက်ဆုံးတစ်နေ့ပြောဆိုတဲ့တာပေါ့အဲ့လိုကဲဒါတကယ်တမ်းကျတော့လှုပ်ရက်ဆက်တာတပ်ဖြတ်တာတွေတွေ့နေပါလျက်နဲ့နော်ငါတို့ကတော့ငင်းကြရင်ပဲသွားမယ်ဆိုပြီးသွားတာဟာအမှန်တရားကိုလုံးဝအချိန်မခံဘဲနဲ့မတရားရက်ဆက်ရုပ်မာနေတာကိုနော်မျက်ကွယ်ပြုခြင်းနော်အဂရိလိုက်ချင်းတာလင်းဖြစ်တယ်လို့အလုံးသောတချို့တိုင်းသားခေါင်းဆောင်တွေနော်ငင်းကြရင်ဆိုပြီးသွားနေတဲ့ပုံစံတွေအထူးပဲသိဖို့လိုအပ်ပါတယ်နိုင်ငံရေးမှာလည်းအခုပြည်တွင်းထဲမှာရှိပါတယ်အမှန်တရားပြောခြင်းရင်နော်အဲ့အကြောက်တရားအောက်ကနေပြီးတော့ဒါမလွတ်လပ်တဲ့အောက်ကနေမပြောနိုင်နဲ့နော်ဦးစင်းတို့ပြောပြတာအပြင်ထွက်နော်တကယ်တော့လွတ်လပ်ပြောလို့ရတဲ့နေရာမှာနိုင်ငံရေးသမားကောင်းတွေတချို့ငင်းငယ်ရေးထပြောတယ်မဟုတ်ဘူးအဲ့တော့အမားတရားတွေလုံနေတဲ့အချိန်မှာရက်စက်စာတက်ပြတ်နေတဲ့အချိန်မှာအခုငင်းငယ်ရေးဆိုပြီးထပြောနေတဲ့အခါကျတော့အခုမတရားမှုတော်လန်နေတဲ့ကလေးတွေကပဲမငင်းငယ်ကြလို့ဆိုတဲ့ပုံစံမျိုးကိုတက်ရောက်သွားတယ်